လုံချုံရေးအန်ရီရဲ့ကြီးထွားလာမှုကိုနိုင်နေမှုစစ်သား2000ထပ်မှန်လိုအပ်နေကြောင်းနဲ့တပ်သားသစ်စုဆောင်မှုကိုဥပဒေပြဋ္ဌာန်းသူတွေဘက်ကတည်ပြုပေးဖို့ဖိလစ်ပိုင်သမ္မတရော်ဒရီဂိုဒူတာဒီကတောင်းဆိုထားတယ်လို့သမ္မတရဲ့ပြောရေးဆိုခွင့်ရှိသူကဩဂတ်စ်လ6ရက်နေ့မှာပြောပါရတယ်။တရားဝင်စီးရင်းတွေမှာတော့တောင်ပိုင်းမာရာဝီမြို့မှာ IS တစ်စားကင်အစ္စလာမစ်စစ်သွေးကြွားတွေနဲ့စစ်တပ်တို့အချိန်နှလားကျော်တိုက်ပွဲဖြစ်ပွားမှုတွင်လူခဏရာနီးပါးသေဆုံးခဲ့တယ်လို့ဖော်ပြခဲ့ပါတယ်။စစ်သွေးကြွားတွေဟာမာရာဝီရဲ့နေရာအချို့ကိုမေလ23ရက်နေ့ကတည်းကတည်းယူထားပြီးနောက်ပိုင်းမင်ဒါနာအိုတောင်ပိုင်းဒေသတစ်ခုလုံးမှာသမ္မတဒူတာဒီကမာရှယ်လော့ထုတ်ပြန်ခဲ့ပါတယ်။ စစ်သားနှစ်တောင်းထပ်မံစုဆောင်ပေးဖို့သမ္မတရဲ့တောင်းဆိုချက်ဟာလုံခြုံရေးအန်အေရီဆက်လက်ကြုံတွေ့နေရတဲ့ဒေသတွေကိုကာကွယ်ဖို့အစီအစဉ်တစ်စိတ်တည်းပိုင်းမှာနောက်ပြီးပို့ပြီးထိတိရောက်ဖြစ်အောင်မာရာဝီနဲ့မင်ဒါနာအိုရဲ့အခြားနေရာတွေကလည်းသူတို့မှအကာအကွယ်မဲ့နေရဆိုပြီးစိုးရိမ်မှုတွေရှိနေရလို့ဆိုပါတယ်။ပြီးခဲ့တဲ့သတင်းပတ်ကမာရာဝီကိုတွားရောက်ခဲ့စဉ်အတော်တွင်သမ္မတ
တွေကိုအောင်နိုင်မှုအချိန်နှီးကပ်လာပြီဖြစ်ပြီးမာရာဝီစစ်စင်ရေးအဆုံးသတ်တော်မယ့်အချိန်ကိုရောက်နေပြီလို့ပြောဆိုခဲ့ကြောင်းသိရပါတယ်။